ဒီနေ့ကတော့တာမန်ဆိုလို့ရှိရင်ပေါ့နော်အဲ့လိုဈေးတန်တဲ့ဆိုင်လေးတွေကိုပဲများသောအားဖြင့်ခေါ်ွားဖြစ်တယ်ဒီ ODD မှာဆိုရင်ဒါပေမဲ့ဒီတစ်ခါမှကြာတော့လောက branded ဆိုင်လေးတစ်ဆိုင်နဲ့ဈေးတန်လေးဆိုင်ကိုခေါ်ွားပေးမယ်အဲ့တော့လိုက်ကြည့်ကြပါတို့တွေ့လိုက်ရတော့ဒီမှာအိတ်ကလေးပါအရင်လုတ်ကျင်သွားပါတယ်ဇာရွာလေး9,500ပဲရှိရရလာတယ်ခုနောက်ပါအဲ့လိုလေးဒီလိုကုတ်ကလေးတွေအရင် trend ဖြစ်နေဒါလေးဆိုရင်အသိန်း10,000တော်တော်လာတယ်ဟောဒါလေးဒီမှာကုတ်ရှည်တွေလည်းရှိတယ်ကွာဒါကြတော့ဇာရွာဟာလေးခီးတော့လို့ရှိရင်တော့အေးနေရာတွေတော့လို့ရှိရင်တော့အထာကြကြနဲ့ခေါ်လို့ရဒီမှာဒီလို dress လေးလည်းရှိတယ်အသားလေးကိုဝင်းသွားမယ်ရောင်ဒါတော့လေတာအဲဒီ Zara ထဲမှာနည်းနည်း trend ဖြစ်တဲ့ပါတယ်ပေါ့နော်နည်းနည်းမကြီးရတဲ့ပါသိန်းနဲ့ပါလာလို့ပြီးရင်ဒီလိုမျိုး sweatshirt တွေ hoodie ဥမာ crop hoodie တွေရှိတယ်အများကြီးဒါကြတော့ jeans ပဲကာဂိုကာဂို skirt လေးအရင်ကြိုက်တော့အရင်ကြိုက်တော့ပုံစံဘောင်မီရှေ့လေးဥမာ skin ဘောင်မီရှေ့လေးနဲ့အဲအပေါ်ကဒီလိုလေးနဲ့ဆိုအရင်လာတော့ဒါလေးဆိုလဲ Uniqlo ပါတယ်ရပဲ Uniqlo brand တွေရပဲသူကကြတော့သုံးမွေးထိုးရတဲ့ခြိထိုးလို့ပုံစံမျိုးသားတယ် Zara ဖက်လေးတကယ် branded authentic စစ်တီးကိုဈေးတန်လေးနဲ့ရမယ်ကွာဒါ Zara တသိန်းကိုဒါလေးတော့လာအရင်လာဝယ်ပြီးပါလားယူရက်ပြင်ကော့ကိုရှင်းနေငါမှကြောင့်အစ်ကလေးတွေနဲ့ဆေးချရတဲ့ဟာလေးဆိုလို့ရှိရင်ဒီမှာ 30% 20% အဲ့လိုဒီအကန့်လေးဆိုဆေးချရတယ်ရလေးဒီချက်အရင်ကြိုက်တော့ဒီ Adidas logo နဲ့သူ့ရဲ့အဲ့ဟာလေးမြင်းနဲ့ဘယ်တော့မှမယိုးွားတဲ့ဒီဇိုင်းထဲမှာလည်းပါတယ်ကြီးလိုက်တဲ့လိုချင်တဲ့ဒီဇိုင်းထဲမှာလည်းပါတယ်ငါတော့ငါဆိုတန်တယ်တန်တယ်လို့ပြောလို့ရတယ်တန်တယ်လို့ပြောလို့ရဒါကြတော့ Uniqlo တွေက Uniqlo တွေကချစ်စရာလေးအရှိရာဒီလိုပုံစံလေးနဲ့နောက်ကတည်းကဒီစိတ်ထဲကပြီးတော့အခုနောက်ပိုင်းအရင် trend ဖြစ်နေတဲ့ design ဘာဖြစ်လို့ဆိုဒီနားလေးကလက်အတင်လေးနဲ့ပြီးတော့ဒီနားမှာလက်အကြလေးနဲ့အဲ့လိုပုံစံမျိုးလေး design မျိုးလေးပြီးတော့လို့ရှိရင်အပေါ်ထပ်မှာလည်းယောက်ျားလေးတွေအတွက်အင်ကြီးတွေရှက်တယ်အများကြီးတွေ့ရပါတော့အဲ့တော့သွားကြည့်ကြည့်မယ်သွားဆက်စုအိတ်လေးလည်းရှိတယ်ဒီမှာဒါယောက်ျားလေးတွေအတွက်ဒါကိုကင်မရာမန် design ကင်မရာဝန်နေကြ design ဒါ H&M နဲ့ကဆွတ်ပန်လေးဒါကြတော့6,200အကစားလုံးတဲ့ခါဆိုရင်ဘုရားဘာမိနေရှင်မကြရတော့စိတ်ရတော့လောကြီးလေးအဲ့ဒါလေးအောက်ကနေပြီးတီရှပ်လေးညပေါ်ကဒီလို vest လို့ခေါ်မှာဒါဘယ်လိုခေါ်လဲအဲ့လိုပုံစံမျိုးလေးကိုထပ်ပြီးတော့ဝယ်ကြကာဂိုမှအတူလေးကောင်းလေးအတွက်လာဝယ်ခြင်းဒီမှာလာဝယ်လို့ရပါတယ် authentic တွေကိုဈေးတန်လေးနေရပါမယ်ဈေးရောက်ရပါ giveaway season လေးလည်းပါတော့ video လေးကိုဆုံးတဲ့အထိဆက်ပြီးတော့ကြည့်ပေးပါဒါတော့ flan နေတန်းမှာအကွက်လေးတွေတိတ်လာတယ်ဆိုတာဒါလေးဒီမှာလူကြီးကိုလက်ဆောင်ပေးနေတာပဲဖြစ်ဖြစ်ကောင်းလေးကိုလက်ဆောင်ပေးနေတာပဲဖြစ်ဖြစ်ကိုအတွက်ကိုဝယ်နေတာပဲဖြစ်ဖြစ်ဆိုရင်ဒီမှာလာကြည့်လို့ရတယ်ပြီးရင်ဆိုင်လိုက်စာလေးကိုအပိတ်မှာပြပြပေးမယ်သမီးနဲ့ကွက်တီဖြစ်တယ်အားခလေးအင်ကြီးလေးဒါတော့မရှိဒါလေးချစ်စရာလေးချစ်ချင်ချစ်ချင်
ော့ဒီနေ့ဆိုလို့ရှိရင်တော့ရေရှင်းကဒီပလဲကုန်းတို့မှာရှိရဲ့ကကဆိုင်ရဲ့ဘေးရပေါ့နော်ဒီ lifestyle ဆိုတဲ့ဆိုင်လေးကိုရရှိလာတာပါပြီးတော့ဒီမှာ giveaway အစီအစဉ်လေးရဆိုလို့ရှိရင်လည်း9000နဲ့ gift voucher 4000ပါတဲ့အပြင်ပြီးတော့ Uniqlo ခွက်ကလေး2ခွက်လေးအဲပြန်ပြီးတော့ giveaway လေးအနေနဲ့ပြန်ပြီးတော့ပေးသွားမှာပါအဲ့တော့အရင်ဆုံးအဲလိုအပ်တာလေးကတော့ဒီ post လေးကို public လေးနဲ့ share ပေးရပါမယ်ဒီ lifestyle ဆိုတဲ့ page လေးကို like and follow လေးလုပ်ပေးရမယ်ပြီးရင်ရေရှင်းတို့ရဲ့ video ကိုလည်း like and follow လေးလုပ်ပြီးတော့ screenshot လေးနဲ့မှန်ပေးလို့ရပါပြီ #media #shinodd ပြီးတော့ #lifestyle ဆိုပြီးတော့#လေး3ခုနဲ့ share ပေးလို့ရှိရင်တော့ရပါပြီရှင်ကဲတော့ဒီနေ့တော့ try on လေးလုပ်ပြပြီဆိုရင်ရှင်းရတော့ပြန်တော့မယ်ပြီးတော့နောက်ထပ်တစ်ခုက branded လေးတွေကိုဈေးနှုန်းတတချွချွတလေးနဲ့ဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီ design လေးကိုလာဖို့တော့လုံးဝ recommend ပေးပါတယ်ပြီးတော့ဒီမှာ levi's တို့ဘာလို့ညာတို့လည်းအများကြီးရှိတယ်ပြီးတော့ကလေးလူကြီးကြမအကုန်စင်ပြေတယ်ပြီးတော့အိတ်ကလေးတွေရောဖက်နက်လေးတွေရောပြီးတော့ရင်မွေးလေးတွေလည်းတွေးလိုက်တယ်ဆိုတော့အဲ့တော့လိုအပ်တာလေးရှိလို့ရှိရင်ဒီ design ကိုလာကြည့်ဖို့တော့လုံးဝ recommend ပေးပါတယ်အဲ့တော့တော်မယ်ပြန်မယ်တတ